မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့အောက်တိုဘာလ24ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတို့ရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတို16မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီနာဒီနေ့သတင်းတွေထဲမှာတော့ချင်းပြည်နယ်မင်းတပ်မှာရေပြတ်တောက်နေတာ3လကြာခဲ့ပြီဖြစ်ပြီးနေစဉ်တောက်သုံးရေအတွက်အခက်တွေ့နေကြပါတယ်။မွန်ပြည်နယ်ကြိုက်ထူကကင်းမွန်ချောင်းရဲစခန်းတိုက်ပွဲမှာနှစ်ဖက်အကြဆုံးတွေရှိခဲ့ပါတယ်။သတင်းလော်ရီထဲမှာတော့စကိုင်းတိုင်းရမပင်ကစစ်ပေးဆောင်တထောင်လောက်မှာဘာလို့အချက်တွေရှိနေပါသလဲ။ပါတီမပုံတင်ဆိုင်ရန်ခံထားတဲ့အပေါ်နိုင်ငံရေးပါတီတွေကဘလို့မျိုးဝေဖန်လိုက်ပါသလဲဆိုတာနဲ့မွန်ပြည်နယ်ရဲ့မြို့တော်မော်လမြိုင်အပါအဝင်ပြည်နယ်တဝမ်းမှာမီးပြတ်တာကပိုဆိုးလာတဲ့အတွက်လူဒုတွေဘာအခက်အခဲတွေနဲ့ကြုံနေရသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆက်မတော်ကနေတင်ဆက်ပေးသွားမှာပါ။ချင်းပြည်နယ်တောင်ပိုင်းမြင်းတပ်မြို့မှာရေပြတ်တောက်နေတာ3လရှိနေပြီဖြစ်ပြီးနေ့စဉ်3ရက်အတွက်အခက်အခဲဖြစ်နေကြတယ်လို့ဒေသခံတွေကပြောပါတယ်။မြင်းတပ်မြို့မှာတောက်ရည်နဲ့နေ့စဉ်3ရက်အတွက်မြို့ရဲ့9မိုင်အကွာကနေပိုက်တွေတွေ့တမ်းပြီးတော့မြို့မှာနေထိုင်သူတွေအလုံးအတွက်အုံပြုခဲ့ကြပေမဲ့အခုတော့အဲ့ဒီနေရာဘက်ကိုပိတ်ထားတာကြောင့်တောက်သုံးရည်မခက်ခဲပေမဲ့နေ့စဉ်3ရက်ရဲ့အတွက်တော့အခက်အခဲဖြစ်နေပြီလို့မြင်းတပ်မြို့ခံသူဦးကပြောပါတယ်။မြင့်တပ်မြို့မှာရေတစ်ခုတည်းပြတ်တောက်နေတာမဟုတ်ပဲလက်စင်မြေပြတ်တောက်နေတာ၅လရှိနေပြီဖြစ်တယ်လို့မြင့်တပ်ဒေသခံတွေကပြောပါတယ်။မုံပြည်နယ်ကြိုက်ထုံမြို့နယ်ကင်းမွန်ချောင်းရွာမှာရှိတဲ့ကင်းမွန်ချောင်းနယ်မြေရဲစခန်းတိုက်ခိုက်ခံရမှုအတွင်းမှာတော့နှစ်ဖက်ထိခိုက်ကြဆုံးတာတွေရှိခဲ့တယ်လို့ဒေသခံတွေကပြောပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေတပ်ဆွဲနေထိုင်နေတဲ့ကင်းမွန်ချောင်းနယ်မြေရဲစခန်းကိုပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့မနက်9နာရီအချိန်လောက်မှာကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL PDF ပူးပေါင်းတပ်တွေကဝင်ရောက်စီးနင်းတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲ့ဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲမိနစ်40နီးပါးအကြာဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလက်နက်ကြီးနဲ့အဆက်မပြတ်ခုခံတာတွေလှုပ်ဆောင်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဒေသခံတွေရဲ့အဆိုအရအဲ့ဒီတိုက်ပွဲအတွင်းမှာတော့နှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပြီးအရေးအတွက်အတိအကျတော့မသိရသေးဘူးလို့ဆိုပါတယ်။စစ်ကောင်စီထောက်ခံတဲ့ Telegram Channel အကောင့်တွေမှာတော့ရဲစခန်းတိုက်ခိုက်ခံရမှုမှာ KNL နဲ့ PDF ရဲဘော5ယောက်ကြာဆုံးခဲ့တယ်လို့យေတာဖော်ပြတာတွေရှိနေပါတယ်။အဲ့ဒီတိုက်ခိုက်မှုဖြစ်စဉ်နဲ့ပတ်သက်ပြီးကရင်မျိုးသားအစည်းအရုံး KNU တထုံခရိုင်တာဝန်ရှိသူတွေအပြင်တထုံခရိုင် PDF တာဝန်ခံတို့ကိုတန်လွင် Time ကဆက်သွယ်မေးမြန်းထားပေမဲ့လက်ရှိအချိန်ထိတော့အဆက်သွယ်မရသေးပါဘူး။ကင်းမွန်ချောင်းနယ်မြေရဲစခန်းဟာအာဏာသိမ်းကာလအတွင်း6ကြိမ်ထက်မနည်းတိုက်ခိုက်ခံထားပြီးတစ်ဖက်ထိခိုက်ကြာဆုံးတာနဲ့ရဲစခန်းအဆောက်အုံတချို့မီးလောင်ပျက်စီးတာတွေရှိနေပါတယ်။မိုးပြင်းရေကတာကနေရေဖောက်ချတာကြောင့်လေကွင်းရဲ့နီးနားမှာဆစ်ဆောင်နေကြတဲ့မိုးပြင်းဆစ်ဆောင်တွေဟာဖေခုံဘက်ကိုထပ်ဆင့်ဆစ်ဆောင်နေရပြီးတော့အင်းငါးဖို့ငွေကျဲမတတ်နိုင်ကြတာကြောင့်အခက်ကြုံတွေ့နေရတယ်လို့မိုးပြင်းဒေသခံတွေကပြောပါတယ်။အင်းငါးခအနေနဲ့ကျပ်3000ကနေကျပ်5000ဝန်းကျင်အထိရှိတယ်လို့ဆိုပါတယ်။ဖေခုံမြို့ပေါ်ကိုဆစ်ဆောင်နေကြတဲ့မိုးပြင်းဆစ်ဆောင်ဥယျာဉ်ကိုအတိအကျမသိရပေမဲ့တချို့ကတော့ဖေခုံဒေသခံတွေရဲ့နေအိမ်ကို၅ရက်နေထိုင်တာရှိတယ်လို့ဘာသာရေးအဆောက်အုံတွေမှလည်းလာရောက်ခိုလုံသူတွေရှိတယ်လို့ဆိုပါတယ်။ထပ်ဆင့်ဆစ်ဆောင်များနေတာကြောင့်ဘာသာရေးအဆောက်အုံတွေမှနေဆရာမလုံလောက်မှုတွေရှိနေတယ်လို့လည်းဖေခုံဒေသခံတူကပြောပါတယ်။ဖေခုံနဲ့မိုးပြင်းမှာလေအကထောင်နဲ့ချီရေမြုပ်သွားတယ်လို့ဆစ်ဆောင်800ကျော်ကလည်းထပ်ဆင့်တင်းဆောင်ခဲ့ရတာပါ။လက်ရှိမှာလဲသူတို့အတွက်နေရာတန်ခင်းအကူအညီလိုအပ်နေလို့ဆိုပါတယ်။ငွေကြေးတတ်နိုင်တဲ့ဆစ်ဆောင်တွေကတော့လွယ်ကောဖေခုံတောင်ကြီးအဆရှိတဲ့နေရာတွေမှာတွားရောက်နေထိုင်ကြတာရှိပေမဲ့ငွေကြေးပတ်တတ်နိုင်သူတွေကတော့လက်တလောနေရာတန်ခင်းရရှိဖို့အတွက်ငားရနေရတာဖြစ်ပြီးတစ်ဖက်မှာလည်းအခက်အခဲဖြစ်နေကြတယ်လို့ပြောပါတယ်။ဂရင်းနီမျိုးသားများကာကွယ်ရေးတပ် KNDF လက်အောက်ဂရင်းနီပြည်သူ့ရင်ခွင် CDM ဌာနကနေလက်နက်နဲ့အတူခိုးလုံလာတဲ့စစ်ကောင်စီတပ်သားတယောက်ကိုမင်းရပဲစုငွေ7,500ချင်းမြင့်ခဲ့တယ်လို့ဂရင်းနီပြည်သူ့ရင်ခွင်တာဝန်ခံကိုယုံလေးကပြောပါရယ်အဲ့ဒီတပ်သားဟာလွိုက်ကော်မျိုးနယ်လွိုင်လင်းလေးအခြေဆိုင်ခမရ930တက္ကအသက်19နှစ်အရွယ်ရှိသူပြည်စုံဖြိုးဝေဖြစ်ပြီးစက်တင်ဘာလအတွင်းက KNDF တပ်ရင်းနှစ်ကိုဆက်သွယ်ခိုးလုံလာတာဖြစ်ပါတယ်
ပြီးခဲ့တဲ့စက်တင်ဘာလ2ရက်နေ့ကလွိုက်ကော်မြို့နယ်ကယန်းတာယာစခန်းမှာကင်းဆောင်တာဝန်ကျနေခြင်း MA3 M79 တနက်နှစ်လက်နဲ့ကြည်တောင်200ကျော်ကိုယူဆောင်လာပြီးတော့ထွက်ပြေးလာခဲ့တာဖြစ်ပါတယ်ကရီနီပြည်သူ့ရင်ခွင်ကနေအခုလိုမျိုးအလင်းဝင်လာတဲ့စစ်ကောင်စီတပ်သားတွေကိုစွန့်ဝင်ချင်းမျက်နှာတွေရှိတဲ့အပြင်လူထုနဲ့အတူရပ်တည်ပြီးပူပေါင်းပါဝင်ပေးကြဖို့ကိုယုံလေးကတိုက်တွန်းပါတယ်။ကရီနီအမျိုးသားများကာကွယ်ရေးတပ် KNDF လက်အောက်က CDM ဌာနမှစစ်ကောင်စီတပ်သားတွေအတွက်ကရီနီပြည်သူ့ရင်ခွင်ကိုဖွဲ့စည်းပြီးလက်ခံရေးအစီအစဉ်တွေကိုပြုလုပ်နေတာဖြစ်ပါတယ်။ CDM ဌာနဖွဲ့စည်းပြီးနှစ်နှစ်ကျော်အတွင်းမှာတော့ကရီနီပြည်သူ့ရင်ခွင်စီမှခိုလုံလာတဲ့စစ်ကောင်စီလက်အောက်ခံတပ်သားအယောက်150ကျော်ရှိနေပြီလို့ဆိုပါတယ်အခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။စကိုင်းတိုင်းရင်းမပင်မြို့နယ်မှာရှိတဲ့စစ်ပေးရှောင်ပြည်သူ1000ကျော်အတွက်အခြေခံစားတောက်ကုန်တွေပြက်လက်နေပြီးအဝတ်အထည်တွေလည်းလိုအပ်နေတယ်လို့စစ်ရှောင်အရေးကူညီပေးနေသူတွေကပြောပါရယ်။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။ရင်းမပင်မြို့နယ်ထဲစစ်ကောင်စီစစ်ကြောင်းဝင်လာပြီးနောက်ဒီနေ့အချိန်ထိအနည်းနာမှတပ်ဆွဲအထိုင်ချထားတာကြောင့်နေရက်ကမပြောင်းနိုင်သေးပဲတောတောင်တွေထဲစစ်ရှောင်အယောက်1000ကျော်ခိုးလုံနေကြရပါတယ်။ဒီစစ်ရှောင်ပြည်သူတွေအတွက်အခြေခံစားတောက်ကုန်တွေလိုအပ်နေတယ်လို့စစ်ရှောင်ရေးကူညီဆောင်ရွက်ပေးနေသူကိုရိမ်မိုးကပြောပါတယ်သူတို့ဘာမှမြင်စင်ငယ်မရှိတော့ဒီတိုင်းပဲဘယ်လိုပြောမလဲဖက်ပြီးလာတဲ့နေသားဆိုဘာမှလည်းယူလာနိုင်မှုလေအကုန်လုံးစားရတောက်စရာဥက္ကပကံအစားပြန်နေခဲ့တယ်ဆိုတော့သူတို့အဓိကတော့ဝယ်စားအခုစောင်းရသည်လေစောင်းရသည်စောင်းလဲရောက်လာပြီဆိုတော့ဝယ်စားတို့ပါလို့စောင်းတို့ဝယ်စားတို့လိုတယ်ဗျာပြီးတော့အရေးကြီးဆုံးကတော့စားနေရကပြက်လက်နေတာပဲအဲ့လိုမျိုးပေါ့စစ်ဘေးရှောင်တထောင်ကျော်ကလုံခြုံရတဲ့ကြေးရွာတွေနဲ့တောတောင်တွေထဲထပ်ပြေးသိမ်းရှောင်နေကြရပြီးစစ်ရှောင်ကလ3လနီးပါးရှိလာပြီးဖြစ်ကြောင်းကိုရိမိုကဆက်ပြောပါတယ်။အော်ကျွန်တော်စစ်ရှောင်စကန်လို့ပုံစံမျိုးပြောရမှာပေါ့အချို့ရွာတွေဘက်ကရှောင်တဲ့သူတွေကတော့အဲ့လိုမျိုးတွေမှာသူဖုန်းကြီးကြောင်းနေပါလိမ့်မှာသူမိသားစုတွေနဲ့ရှောင်ရတာပေါ့မိသားစုတွေအများကြီးပဲအဲ့မှာ3နီးပါးခွဲပြီးတော့ရှောင်ရတာနေရာမလောက်လို့လေရမပင်မြို့နယ်မှာတပ်ဆွဲထားတဲ့စစ်ကောင်စီစစ်ကြောင်းနဲ့ဖြူစောတိအဖွဲ့တွေကအယက်သားပြည်သူတွေပိုင်ဆိုင်တဲ့ပစ္စည်းအုပ်စာတွေဖြစ်တဲ့ဦးခွတ်ပကံကအစအခြားအဖိုးတန်ပစ္စည်းတွေကိုပါခိုးယူနေပြီးဒေသခံပြည်သူကာကွယ်ရေးတပ်တွေနဲ့လည်းမကြာခဏဆိုသလိုတိုက်ပွဲတွေဖြစ်ပွားနေတယ်လို့ဒေသခံတွေကပြောပါတယ်ရမပင်မြို့နယ်ထဲစစ်ရေးအခြေအနေကဒီနေ့အထိရှုပ်ထွေးနေပြီးစစ်သားတွေနဲ့ပြူစောတိအဖွဲ့ဝင်တွေတွာလာလှုပ်ရှားနေတဲ့အပြင်ကာကွယ်ရေးတပ်ဖွဲ့တွေနဲ့ပစ်ခတ်မှုတွေတိုက်ပွဲတွေမကြာခဏဖြစ်နေပါတယ်။ဒီအခြေအနေတွေကြောင့်ပြည်သူတွေနေရပြန်ရေးကမဖြစ်နိုင်သေးဘူးလို့ဒေသအတွင်းလှုပ်ရှားနေတဲ့ရမပင်ဆလင်ကြီးလက်နက်ကြီးမဟာမိတ်တပ်ပေါင်းစုတာဝန်ရှိသူကပြောပါတယ်။ဒါကြောင့်ပြည်သူတွေကအခုကတော့ကျွန်တော်တို့ကလည်းစီးရေးချိန်ကြီးအရာစကြောင်းထုတ်မှုတွေနဲ့ကျုံနေရဆိုဆစ်ဆောင်တွေကိုလည်းကျွန်တော်တို့ပြန်ပြီးတော့တစ်ချက်ပြန်ပြီးဂရုစိုက်ပေးကြပါလို့အသင်ပြတဲ့သူများဘာလို့လဲဆိုတော့ဒီဒုက္ခရောက်နေတဲ့သူတွေကတကယ်မျက်မြင်ကိုတွေ့ကျွန်တော်တို့မျက်မြင်ကိုတွေ့အမှန်တကယ်ဒုက္ခရောက်နေတဲ့သူတွေမို့လို့ပါဒီဒေသမှာလည်းစီးရဲချင်းတွေကချုပ်ထွေးနေရမို့လို့ဆစ်ဆောင်ပြည်သူအမျိုးသမီးတွေနဲ့ကလေးငယ်တွေအတွက်လိုအပ်နေတဲ့ဆေးဝါးနဲ့စားနာရိက္ခာတွေလိုအပ်နေတယ်လို့ပြည်သူတွေအနေနဲ့ကူညီပေးဖို့ရင်းမပင်ဆလင်းကြီးလက်နက်ကြီးမဟာမိတ်တပ်ပေါင်းစုကတောင်းဆိုလိုက်ပါတယ်ဒီမပုံတင်ခွင့်နဲ့ပတ်သက်ပြီးရွေးကောက်ပွဲကော်မရှင်ကတချို့သောပါတီတွေကိုဆိုင်းငံ့ထားပါတယ်ဒီလိုဆိုင်းငံ့ထားခြင်းကနိုင်ငံရေးပါတီတွေအပေါ်ဘယ်လိုမျိုးတက်ရောက်မှုတွေရှိနေတယ်ဆိုတာကိုတော့လွတ်လပ်သောမွန်သတင်းအေဂျင်စီကမီဒီစီကစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်အခုလိုဆိုင်းငံ့ထားတာဟာနိုင်ငံရေးကိုအယုံကြည်မဲ့သွားစေတယ်လို့မပုံတင်လျှောက်ထားတဲ့နိုင်ငံရေးပါတီတွေကပြောပါတယ်လက်ရှိပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC အနေနဲ့မပုံတင်မချပေးတဲ့ပါတီတွေကိုပါတော့ကြောင်မချပေးသေးတယ်လဲဆိုတာကိုအကြောင်းပြန်သေးတယ်လို့ပြည်သူပါတီ PP ဩဂထဦးကိုကိုကြီးကဆိုပါတယ်လက်ရှိကော်မရှင်ရဲ့နိုင်ငံရေးပါတီတွေဟလာဘယ်ပါတီတွေကိုမှတ်ပုံတင်ချပေးတယ်ဘာကြောင့်ချပေးတယ်လဲမှတ်ပုံတင်ချမပေးတဲ့ပါတီတွေကိုလည်းပဲဘာကြောင့်ဆိုတာကိုကျွန်တော်တို့ကဘာမှအကြောင်းပြတာမျိုးဆက်သွယ်တာမျိုးမရှိဘဲနဲ့ဒီလိုလုပ်နေတာကဟိုပြောရရင်တော့NASA ကရဲ့နိုင်ငံရေးလမ်းပြမြေပုံနဲ့ပတ်သက်ပြီးတော့လူမှုယုံကြည်ကိုးစားမှုရလာအောင်
ပြီးတော့ပါတီအနေနဲ့မှတ်ပုံတင်ထားတာဟာခေါနလာနေပါရှိနေပြီပြည်သူတွေအနေနဲ့နိုင်ငံရေးနိလန့်အပေါ်ယုံကြည်မှုကြာစင်နေချိန်မှာ UEC ကနိုင်ငံရေးပါတီများမှတ်ပုံတင်ခြင်းဥပဒေနဲ့နေဥပဒေတွေကိုနှစ်ထောင်၂၃ခုနှစ်ဇန်နဝါရီလ၃၁ရက်နေ့မှာထုတ်ပြန်ခဲ့ပြီးရပ်ပေါင်း၆၀အတွင်းနိုင်ငံရေးပါတီတွေပါတီမှတ်ပုံတင်ရမယ်လို့ထုတ်ပြန်ခဲ့ပါတယ်။အဲ့ဒီအပြင်မွန်ညွန့်ရေးပါတီ ແລະສະນັ້ນບໍ່ນາແລະສະນັ້ນປ່ຽນຫັ້ນແຂ່ແດ່ເດຈົນເຮົາໂຕແນ່ດູຕາຊາຕະຊຸປາຕີດີແລະຈົນເຮົາໂຕແນ່ຫຼາດູຫມົກປົ່ງດີມາຊາລະແລະຊິແດ່ນອກກໍໂຫຈົນເຮົາອະທິກະທີ່ນອກທຸກຂະບໍ່ເນາະປີແຂ່ແດ່ທີ່ໂກລະໄວ້ຕົງກະບໍ່ເນາະປ່ຽນແລະໂຫຊິຊີດາບໍ່ເນາະປ່ຽນແລະທີ່ အလားတူရခိုင်မြို့သားပါတီ ANP မွန်ညွန့်ရေးပါတီ MUP ပါတီတွေကလည်းပြည်내အဆင့်မှတ်ပုံတင်ထားပေမဲ့ဒီကနေ့အထိမှတ်ပုံတင်မချပေးရသေးဘူးလို့သိရပါတယ်ရှင်။မုံပြည်နယ်ရဲ့မြို့တော်မော်လမြိုင်အပါအဝင်ပြည်내တဝမ်းမှာအခုလအတွင်းလက်စစ်မီဆူဆူဝါဝါပြတ်တောက်မှုနဲ့ထပ်မံကြုံတွေ့နေရတယ်လို့ဒေသခံတွေကပြောပါတယ်။အသေးစိတ်ကိုတန်လွင်ထိုင်းသတင်းဌာနကမင်းဟန်တလမုံကပြောပြထားပါတယ်။ လက်စစ်မီစိုးဝါစွာပြတ်တောက်လာမှုကိုပြီးခဲ့တဲ့လတွေတုန်းကနယ်မြုပ်ဒီမာနာဖြစ်ပေါ်ခဲ့ပြီးမဲ့အခုအခါမှာတော့မော်လမြိုင်မြို့ပေါ်မှာလက်စစ်မီစိုးဝါစွာပြတ်တောက်လာတာဖြစ်ပါတယ်။လက်စစ်ဖြန့်ဝေပေးမှုကိုစစ်ကောင်စီလက်အောက်ခံလက်စစ်ဖြန့်ဖြူးရေးလုပ်ငန်းတွေကနေရက်ကွက်ကြေးရွာအုပ်စုအလိုက်တရက်ကိုရှင်းနိုင်လက်စစ်မီပေးမယ်လို့ကြေညာထားပေမဲ့လက်ရှိမှာတော့တရက်လုံးမှ
မော်လမြိုင်မြို့ခံတူကတရက်ကိုအချိန်3နာရီလောက်သာလျှက်စင်ပြီးရရှိတော်တဲ့အတွက်ဘတ်ပေါင်းစုံအဆင်မပြေမှုတွေနဲ့ကြုံတွေ့နေရတယ်လို့တန်တန်တိုင်းကိုပြောပါရယ်။မြေယာသမိတ်ကို3နာရီလောက်ပဲပြည့်တယ်။ဒီမလာတော့မြေလွေးလေးပွေရတယ်။ဟိုမြေဖွေရတယ်။အလုံးတွေရှုပ်တာပေါ့ဗျာ။ဟိုကိုသူမြေလာတဲ့အချိန်မှာရက်စင်ပြီးနေရတော့ဟိုအလွယ်တကူပြင်းမဲ့အရာတစ်ခုကိုအခုကအချိန်မှညာတော့ဟေးတစ်ခါချက်ဖို့လေ။ဟိုမြေဖွေနေရအရင်နိုင်ဝနဲ့ကြာမဲ့အလုံးတစ်ခုအခုတနင်္လာရှာအဲ့အမမအဆင်မပြေနေဘူးကွာဘတ်ပေါင်းဆိုတာအဆင်မပြေနေဘူးဒါအပြင်လက်စစ်မီရရှိမှုနေတဲ့အတွက်အလုပ်တွေကအစားနှောင့်နှေးကြံ့ကြာမှုတွေဖြစ်ပေါ်နေရတယ်လို့အပေါ်ငွေကြေးကုန်ကျမှုတွေပါဖြစ်ပေါ်နေတာကြောင့်လူမှုစီးပွားဘဝတွေမှာပါအခက်အခဲနဲ့ကြုံတွေ့လာရတယ်လို့သူကဆက်ပြောပါတယ် SME လုပ်ငန်းရှင်တဦးကလည်းလက်စစ်မီရရှိမှုဟာလွန်ခဲ့တဲ့နှစ်ပေါင်း40လောက်ကိုပြန်ရောက်သွားတာဖြစ်ပြီးလုပ်ငန်းလက်ပတ်ဖို့မီးစက်ကိုတားအားကိုးနေရတယ်လို့ပြောပါတယ်မီးရပြတိုင်းမို့လို့မီးသားကလည်းတူမကောင်းမီးလည်းမပြင်းစင်မီးလည်းမလားကိုအကူကူလေကျွန်တော်လုံငန်းနှစ်ပေါင်း30 40တောင်လည်းထိတတ်နေသွားတယ်လေအလုပ်လုပ်တဲ့ခါကျတော့အင်ဂျင်မောင်းတာပေါ့မိလာတော့ရက်မိလာတော့အင်ဂျင်မောင်းကိုလောက်ကလည်းပြောပြောမှဆိုတော့အင်ဂျင်မောင်းမှလည်းဘူးမြေစင်းပြီးတော့လည်းလောက်ဆိုတော့လေတန်းနေရတော့ဒီပုံတော့ရှိတယ်ပေါ့လေအေးဘူးတော့မကူချင်ကြတော့လေအယောင်းဝယ်လည်းကျွန်တော်တိတ်လည်းမရှိဘူးလေအယောင်းဝယ်လည်းနေကကုန်ကြလည်းများတယ်မုံမြင့်နယ်မှာနိုင်ငံတော်ကနေဖြန့်ဝေပေးနေတဲ့လက်စစ်မီကိုရင်းညွတ်နယ်ကလွှဲပြီးကျန်ညွန့်နယ်အားလုံးမှာရရှိနေတာဖြစ်ပေမဲ့စစ်ကောင်စီလက်ထက်မှာတော့လက်စစ်မီစိုးဝါးစွာဖြစ်တောက်မှုကိုတခြားတိုင်းနဲ့ပြည်နယ်နီးတို့ကြုံတွေ့လာရတာပါနိုင်ငံတော်ကနေဖြန့်ဝေပေးနေတဲ့လက်စစ်မီမရရှိသေးတဲ့ရင်းညွတ်နယ်ဟာဆိုရင်73စီဇင်းတို့မြင့်တက်လာတာကြောင့်ပုဂ္ဂလိကလက်စစ်ဖြန့်ဖြူးရေးကုမ္ပဏီတွေကနေရောင်းချပေးတဲ့လက်စစ်မီတွေကိုတယူနစ်ကို7000အထိဇင်းတို့အဆင့်ပြန့်ပေးဆောင်သုံးဆွဲနေရတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15 မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။